Hi guys, I'm Gao. My name is Wai Fu Gulurin. I'm from sanjitgura.org. This is the case of the comment that we have to do. Polymorphic.ကျောင်းမှာ user လည်းရှိမယ်နောက်ပိုင်း post တွေလည်းရှိမယ် user တယောက်စီတော့ comment ပေးလို့ရတယ် post တွေလည်း comment ပေးလို့ရတယ်အဲဒီမှာကျောင်းက user comment လို့ post comment လို့ဆိုတီးပဲနှစ်ခုဖန်တီးပြီးတော့ user အတွက်ပေးတဲ့ comment ကို user comment တီးပဲထဲမှာထားမယ် post အတွက်ပေးတဲ့ comment ကို post comment တီးပဲထဲမှာထားမယ်အဲဒါလည်းအလုပ်ဖြစ်တယ်ဒါပေမဲ့အဲ့ဒါကြတော့ကျောင်းဟို dignity ကြရှုံးတာလေနော်ဒီလိုအားလုံးကိုစုပြီးလုပ်လို့ရတယ်နဲ့ဒီလိုတစ်ခုစီအတွက်ဟို user အတွက်က commentတီဗီတစ်ခု post အတွက်က comment တီဗီတစ်ခု video အတွက်က comment တီဗီတစ်ခုစာဖြည့်comment တီဗီတွေအများကြီးလုပ်မယ်ဆိုရင်ဘီလူကလာကြည့်ပြီးကျွန်တော် project ပြချင်အင်းငချာပဲပေါ့လို့ထင်ပါဘောနော်အဲ့တော့ dignity မကြဆုံးတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ comment တီဗီတစ်ခုတီဆောင်မယ်အဲ့ဒီ comment တီဗီမှာကျွန်တော်တင်ပြီးွားရင်တော့ဒါမိတ်ဆွေကိုအမှန်မှကျွန်တော် ID ရယ် comment ရယ် user ID ရယ် comment တီဗီ ID ရယ် comment တီဗီ ID တိုက်ရထားမယ် comment တီဗီတိုက်ကကျတော့ကျွန်တော်က model ကိုကျွန်တော်ဖြည့်ရမယ်เนาะ post model အတွက် comment လား user model အတွက် comment လားစာဖြည့်ခွဲချရမယ် comment တီဗီ ID ကကျတော့ဥမာ post model အတွက် comment ဖြစ်ခဲ့ဆိုအဲ့ post model ရယ် comment ID ဘယ်လောက်လဲဥမာဆိုကြပါစို့ဒါဆို1ဖြစ်နေတာအဲ့ဆို post model ဖြစ်တဲ့အတွက်ကြောင့်ဒီ post table ကိုသူတွားကြည့်လိမ့်မယ် ID 1ဖြစ်တဲ့အတွက်ကြောင့်ဒီ ID 1ဖြစ်တဲ့post 1အတွက် comment ပေးတာဖြစ်သွားပြီဟုတ်တယ်မလားအဲ့လိုမျိုးတွားလုပ်မယ်ကျွန်တော်က polymorphic relation တော့မှာကျွန်တော်လွယ်လွယ်လေးပဲမိတ်ဆွေလေးသုံးပြီးသွားရေကျွန်တော်ကcomment table မှာ comment model မှာ mop to ဆိုတဲ့ relation ထားပေးမယ် relation function မှတ်တာကျွန်တော်အတိအကျတွားကြည့်ရမယ်အတိအကျမတည်နော်ပြီးတော့ mop mandy ဆိုရောကျွန်တော် post ကပဲဖြစ်ဖြစ် comment ကပဲဖြစ်ဖြစ် mop mandy နဲ့လမ်းထုတ် model တွေကနေ mop mandy နဲ့ကျွန်တော်ဟိုသုံးမျိုးပဲ comment model ရယ်၎င်း model မှာရှိရကျွန်တော် prefix ပေါ့ဗျာ database မှာထားခဲ့တဲ့ prefix table row table column prefix ဒီမှာ comment table လို့ထားခဲ့ရမလားဒါကကျွန်တော်ထည့်ပြင်ရပြီနော်လက်တွေ့တွားလုံးမဲ့ကျွန်တော်အဲ့တော့ number 1ကကျွန်တော် migration table တည်ဆောင်မယ် migration table ဆိုတော့ migration မတည်ဆောင်တော့ကျွန်တော် comment model ပဲတည်ဆောင်လိုက်မယ် migration နဲ့အတူနော် php artisan make model modelmodel name ဆိုကျွန်တော် comment လို့ပေးလိုက်မယ်သူရဲ့ migration နဲ့တွဲမယ်ဆိုပြီး enter ခေါက်လိုက်မယ်ဒါဆိုရင် model created successfully comment model ရပြီအဲ့လိုပဲဒီ migration မှာတွဲတည်ဆောက်တဲ့အကြောင်း create migration ဆိုပြီးတော့ timestamp plugs create comment table လို့တွေ့ရတယ်အဲ့တော့ create comment ဒီပဲဒီမှာ migration ကိုတစ်ချက် database မှာတွားကြည့်မယ်မိတ်ဆွေမြင်တော့ page ကိုနည်းနည်းဆွဲမယ်အပေါ်နည်းနည်းတက်လိုက်မယ်ပြီးရင်ကျွန်တော် database ထဲမှာmigration ตัวนั้นโอเคကျွန်တော်အများကြီးမထည့်ဘူးဆုံးမကျွန်တော်ပြောခဲ့တဲ့အတိုင်းပဲ table table ထဲမှာပါနံပါတ်1ကကျွန်တော်ဘာထည့်မအောင်ဟိုဆုံးမပြောခဲ့တာပြောနံပါတ် ID ပြီးွားရင်ကျွန်တော်ဘာလဲဆိုတော့ user ID လာ comment နော် comment ဆိုတော့ text ပဲ comment နည်းနည်းရှိမှာဖြစ်တယ်တော့ကျွန်တော် PNCO ANTND comment လို့ထား content လို့ပဲထားမယ် CONTNT ပြီးကျွန်တော် table ဒီမှာကျတော့ကျွန်တော်က user id ပဲ user ကနေပြီးတော့ post လုပ်တာလဲဆိုတော့ id g ရော enter ချောပြီး user id ဆိုတော့ကျွန်တော်က user id လို့ပဲပြီးလိုက်မယ်နော် id in လဲရပါဒီပြင်ထားပါပြီးရင်ကျွန်တော်က compatible id ရယ် compatible တိုင်းရယ်လေနော် compatible id ကကျတော့ integer ပဲကျွန်တော်ထားလိုက်မယ် integer comment double id သူ့ကျတော့ကျွန်တော် semicolon ပဲtable ပြီး integer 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 မဟုတ်ဒီခေါက်ကကျ comment table type ကကျတော့ model name ဖြစ်မှာတော့ကြောင်းသူကျွန်တော်ကstring ပဲထားလိုက်မယ် variable character ပဲเนาะဒီမှာကျတော့ comment commentable type incredible ရပြီเนาะအဲ့တော့ id ရယ် content ရယ် user id ရယ် commentable id ရယ် commentable type အဲ့တော့ကျွန်တော် migrate လုပ်ချလာလို့မယ်စလုံးမမမအောင်ဒီစာစင်မှာအကောင် polymorphic relation တော့မနောက်ဘူးသူကျွန်တော်ပြရနေမယ် commentable commentable id we got it ရတော့ php here disk artisan migrate incredible we did migration အဲ့တော့မှလာပြီးတော့ကျွန်တော်တစ်ချက်လာကြည့်လိုက်ရင်ဒီမှာ comment ဆိုတဲ့ table ပေါ်လာနိုင်မယ် as bar เนาะအဲ့မှာ id ရယ် content ရယ် user id ရယ် commentable id ရယ် commentable id ရယ် timestamp တစ်ခုရနော်ရပြီဆိုရင်ကျွန်တော်ကလက်တွေ့အော်ရအလုပ်လုပ်တော့မယ်အဲ migration table ကို migrate လေးလုပ်ပြီးွားပြီ
အော် model လည်းဖန်တကြီးရောဆိုကျွန်တော်ဒီမှာခဏရက်မယ်အာ9မိနစ်ပဲရှိရင်လည်းပြန်လာမရှိဘူးဟိုကတင်ကန်းတာနောက်တင်ကန်းတာနည်းနည်းလေးမလျှော့အောင်လို့နော်